ပရိသတ်များအားလုံးပဲမင်္ဂလာပါရှင်စတားစင်နေမွေးနေ့ဆိုတောင်အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရှင်ဒီနေ့ဇူလိုင်လ16ရက်နေ့မှာကြာတဲ့မွေးနေ့ရှင်ကြီးကတော့တန်ကိုရီးယားမင်းသားခင်ဝူပင်ရဲ့အသက်34နှစ်ပြည့်မွေးနေ့နဲ့ပေါ်လီဝုဒ်မင်းသမီးလေးဖြစ်တဲ့ကက်ထရီနာကက်ဖ်တို့ရဲ့အသက်40ပြည့်မွေးနေ့ပဲဖြစ်ပါတယ်ပထမဆုံးအနေနဲ့မော်ရယ်နဲ့တရုတ်
င်ခဲ့တဲ့ကေမိုဘေးဟာ White Christmas ဆိုတဲ့ drama နဲ့ရုပ်ရှင်လောကမှာပွဲဥထွက်ခဲ့ပါတယ်။အဲဒီနောက်မှာတော့ Enchantment Dynasty, School 2013, The Hex 20နဲ့ Uncontrollably Fun စတဲ့စကားတွေမှာအမိုက်စားပုံစံနဲ့တရုပ်ဆောင်မှုတွေကြောင့်မင်းကလေးပြည်သက်တည်းရဲ့နှစ်ချိုင်မှုကိုရရှိခဲ့သူပဲဖြစ်ပါတယ်။2018ခုနှစ်မှာတော့မင်းသားကင်မူပင်ဟာ Nasal Pharyngeal ဆိုတဲ့ကင်ဆာရောဂါကိုခံစားနေရကြောင်းကြေညာခဲ့ပြီးတဲ့နောက်ကင်ဆာရောဂါကုသမှုတွေကိုခံယူခဲ့ပါတယ်။မင်းသားဟာသူ့ရဲ့ရောဂါသက်သာပြီးတဲ့နောက်မှာတော့ Our Blues နဲ့ Black Night ဆိုတဲ့ TV series တွေနဲ့ပြည်သက်ရှိကိုတဖန်ပြန်လည်ရောက်ရှိလာခဲ့ပါတယ်။မော်ရယ်မင်းသမီးလေးရှင်မင်းအားနဲ့2015ခုနှစ်မှာချစ်သူတွေဖြစ်ခဲ့ကြပြီးတော့အခုချိန်ဒီကို toilet တွေမြဲနေရဲ့ချစ်စရာစုံတွဲလေးလည်းဖြစ်ပါရရှင်။နောက်ထပ်မွေးနေ့ရှင်ကတော့ဒီတိန်အိန္ဒိယကာဗျာမင်းသမီးလေးဖြစ်တဲ့ Katrina Kaif ရဲ့ဒီကနေ့မှကြာရောက်တဲ့အသက်40ပြည့်မွေးနေ့လေးဖြစ်ပါတယ်။ Katrina Kaif ကိုတော့1983ခုနှစ်ဇူလိုင်လ16ရက်နေ့ British ဟောင်ကောင်ရဲ့ Victoria မြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်။ Katrina Kaif ဟာအိန္ဒိယနိုင်ငံရဲ့အနည်းပညာရှင်အမြင့်ဆုံးမင်းသမီးတွေကတယောက်ပါဝင်ဖြစ်ပြီးတော့သူမရဲ့လှပကျော်ရှိတဲ့အကဟိုင်လေးဆောင်မလို့ကြော်ကြတဲ့မင်းသမီးတဦးပဲဖြစ်ပါတယ်။မင်းသမီးလေး Katrina Kaif ဟာသူမအသက်14နှစ်မှာမော်ရယ်ပြန်ပွဲတစ်ခုမှအနိုင်ရရှိခဲ့ပြီးတော့2003ခုနှစ်မှာတော့ Bollywood ဆက်ကဘွန်နဲ့ World Trek ခရာဖြစ်ပါတယ်။အဲဒီနောက်မှာတော့အချစ်ဟာတာကားလေးတွေဖြစ်တဲ့ Manny Pierre Cookier, Namaste London နဲ့ Mary Brother Kidohan စားရစကားတွေနဲ့အောင်မြင်လာခဲ့ပြီးတော့တရုတ်ဆောင်ဆွေတွေလည်းရရှိခဲ့ပါတယ်။ Eka Tiger, Don 3, Bam Bam နဲ့စီယိုစကားတွေဟာလေပရိသတ်တွေအကြိုက်တွေ့ခဲ့တဲ့မင်းသမီးလေး Katrina Kaif ရဲ့စကားတွေပဲဖြစ်ပါတယ်။ Bollywood မင်းသမီးလေး Katrina Kaif ဟာ2021ခုနှစ်မှာတော့မင်းသား Vicky Caution နဲ့လက်ထပ်ထားပြီးတော့အများကအားကြရတဲ့ live ဖျက်ရတဲ့ဇနီးမောင်နှံလေးပဲဖြစ်ပါရရှင်။Happy birthday ပါကင်မူပင်နဲ့ Bollywood မင်းသမီးလေး Katrina Kaif တို့ရင်ဒီနေ့ကြားရတဲ့မွေးနေ့ရှင်ဤအနေနဲ့နောက်နေ့တွေများစွာအတိုင်းကျန်းမာချမ်းသာစွာနဲ့အနုပညာအလုပ်ကိုဆက်လက်လုပ်ဆောင်ရင်းနဲ့ချီးရတဲ့သူတွေနဲ့အသက်ဆုံးတန်နေထိုင်နိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်စာပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်အမည်နေရက်လိပ်စာမွေးနေ့ရှင်အမည်နေရက်လိပ်စာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်စာရဲ့ကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုပြတိုင်ခံကြပါရရှင်။ဒီနေ့မှကြားရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူမွေးနေ့တိုင်းကိုလည်းကြော်ရှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်တောင်းပေးလိုက်ရပါရရှင်။Bye-bye.